မြန်မာပြည်သူပြည်သားများအားလုံးနဲ့စီဖန်မြန်မာ Facebook Fan များအားလုံးမင်္ဂလာပါလို့နှုတ်ခွန်းဆက်သလိုပါတယ်။ဆရာကတော့စိတ်ကျမ်းမာရေးဆရာဝန်ရန်ကုန်ကစိတ်ကျမ်းမာရေးထုတ်ကူဆရာဝန်ဒေါက်တာအောင်စောမြင့်ဖြစ်ပါတယ်။ဒီနေ့ဆရာအနေနဲ့ပြောကြားလိုတာကတော့ကမ္ဘာစိတ်ကျမ်းမာရေးနေ့ပေါ့နော်။အောက်တိုဘာ10ရက်နေ့မှာကြာရောက်မဲ့ကမ္ဘာစိတ်ကျမ်းမာရေးနေ့နဲ့ပတ်သက်ပြီးတော့အနည်းငယ်ပြောကြားလိုပါတယ်။ကမ္ဘာကျန်းမာရေးအဖွဲ့ကြီးကကမ္ဘာစိတ်ကျန်းမာရေးနေ့ကိုအောက်တိုဘာ10ရက်နေ့ကိုသတ်မှတ်ထားပြီးတော့နှစ်စဉ်နှစ်တိုင်းကျင်းပလေ့ရှိပါတယ်။ဒီနှစ်အတွက်ဆောင်ပုဒ်ကလေးကတော့ Younger People and Mental Health in the Singing War ဖြစ်ပါတယ်။အဲ့တော့အဲ့မှာဆရာတို့က3ဘိုင်းသွားတွေ့ရပါတယ်။ Younger People တွေ့ရတယ်၊ Mental Health တွေ့ရတယ်၊ Changing War ဆိုတာတွေ့ရတယ်။ဆရာအနေနဲ့အဲ့ဒီ3ခုကိုဆရာကနည်းနည်းလေးရှင်းပေးသွားခြင်းပါအဲ့တော့ Changing War ကမ္ဘာကြီးကပြောင်းလဲနေတယ်တဲ့အဲ့တော့ကမ္ဘာကြီးကဘာတွေပြောင်းလဲနေတယ်လဲပေါ့အဲ့တော့အရှိန်အဟုန်နဲ့ကိုပြောင်းလဲနေတာပါကမ္ဘာကြီးကကြည့်လိုက်မှာဆိုလို့ရှိရင်အခုအချိန်မှာဆိုရင် IT နည်းပညာတွေပေါ့ IT နည်းပညာတွေဆိုတာလည်းအချိန်အဟုန်နဲ့ကိုဖွံ့ဖြိုးတိုးတက်နေပါတယ်ဘလို့မှလိုက်လို့မမိနိုင်အောင်ပေါ့အဲ့ဒါတွေနဲ့အတူတကွပဲပေါ့လက်နက်ကိရိယာတွေစစ်ပွဲတွေပဏိပခတွေသဘာဝဘေးဒုက္ခတွေအများကြီးကမ္ဘာကြီးမှာဖြစ်ပျက်ပြောင်းလဲလဲရှိနေပါတယ်အဲ့ကဘာကြီးမှာဖြစ်ပျက်ပြောင်းလဲမှုတွေကိုဆရာတို့အခု younger people ပေါ့လူငယ်တွေကစိတ်ချမ်းသာရေးကောင်းမွန်စွာနဲ့လိုက်ရောညီတွေဖြစ်ပြီးတော့လိုက်ပါနိုင်ဖို့စီးချက်ညီညီလိုက်ပါနိုင်ဖို့အတွက်အရေးကြီးတဲ့အချက်ကလေးတွေကိုဆရာအနေနဲ့တင်ပြသွားမှာဖြစ်ပါတယ်အဲ့တော့ကဘာကြီးပြောင်းလဲတယ်ဆိုတော့အားလုံးလက်ခံသွားပြီကဘာကြီးကအစအစအရာရာအရှိန်အဟုန်နဲ့ပြောင်းလဲနေလဲရှိနေပါတယ်အဲ့တော့ mental health ပေါ့စိတ်ချမ်းသာရေးဆိုတာဘာလဲပေါ့ဒုတိယအနေနဲ့ဆရာ mental health ကိုပြောခြင်းနဲ့အဲ့တော့ mental health ဆိုတာအင်္ဂလိပ်လိုကတော့ဆရာတို့ psychological well-being ဆိုပြီးတော့လည်းပြောလိုက်တာတလုံးနဲ့ပဲအဲ့တော့အဲ့ဒါအောင်နည်းနည်းလေးထပ်ချက်မယ်ဆိုလို့ရှိရင်လူတစ်ယောက်ကစိတ်ချမ်းသာရေးကောင်းတယ်မကောင်းဘူးဆိုတာဘာကိုကြည့်ရလဲဆိုရင်အဲ့ဒီလူမှာဒီစိတ်ယောဂါမရှိုံနဲ့စိတ်ချမ်းသာရေးကောင်းတယ်လို့ပြောလို့မရပါဘူးအဲ့သူဟာဘာဖြစ်ရမလဲဆိုလို့ရှိရင်ကိုယ့်ကိုယ်ကိုပေါ့နော်ကိုယ့်ကိုယ်ကိုယထာဝရကြကြရှုမြင်သုံးသပ်နိုင်ရမယ်အရှိကိုအရှိတိုင်းသိရမယ်နော်မြင်နိုင်ရမယ်ပတ်ဝန်းကျင်နဲ့ဆက်ဆံတဲ့နေရာမှာလည်းလည်းရောညီတွေ့ရှိရမယ်ပြဿနာတွေကိုဖြေရှင်းတဲ့နေရာမှာလဲမှန်မှန်ကန်ကန်နဲ့ချင်းကပ်ပြီးတော့ပြဿနာတွေကိုဖြေရှင်းနိုင်ဖို့ကအရေးကြီးတယ်နောက်ဆုံးအချက်အနေနဲ့ကိုယ့်ရဲ့တာဝန်ဟိုတရားတွေကိုလည်းကျေပြွန်စွာထမ်းဆောင်နိုင်ရမယ်အဲ့လိုမျိုးပြည့်စုံမှသာလင်လူတစ်ယောက်ကစိတ်ချမ်းသာရေးပြည့်စုံတယ်လို့ဆရာတို့အနေနဲ့ခေါ်ဆောင်ပါတယ်အဲ့တော့ပထမဆုံးအချက်ဖြစ်တဲ့ younger people ပေါ့နော်ဆရာ၃ခုကို younger people ရဲ့ mental health ရဲ့Changing War ရဲ့ဆရာက၃ခုကိုခွဲပြီးပြောသွားတာပါเนาะအပထမအဆုံးချက်က Younger People ဟော Younger People ဆိုရင်ဆရာတို့အနေနဲ့၃ခုရှိတယ် Children ကလေးတွေကလည်း Younger People တွေမှာပါတာပဲ Young People ပေါ့ကလေးတွေကလည်း Young People တွေမှာပါတယ် Adolescent လို့ခေါ်တယ်မိကောင်ပေါက်တွေကလည်း Young People တွေမှာပါတယ် Early Adult ပေါ့လူကြီးဖြစ်ခါစားတွေကလည်း Young People တွေမှာပါတယ်အဲ့တော့ကဘာကြီးကပြောင်းလဲနေတယ်လို့ပဲအခုနဒီလူငယ်တွေကဘာဖြစ်နေလဲပြောင်းလဲနေတယ်เนาะလူငယ်တွေခြားရနေ adolescent ပြောင်းမယ် adolescent နေ adult ကိုပြောင်းမယ်အဲ့လိုပြောင်းတဲ့အချိန်မှာခန္ဓာကိုယ်မှာဟော်မုန်းတွေဟော်မုန်းဓာတ်တွေပြောင်းလဲမှုနဲ့အတူခန္ဓာကိုယ်ရဲ့ခန္ဓာကိုယ်ပိုင်းဆိုင်ရာပြောင်းလဲမှုတွေစိတ်ပိုင်းဆိုင်ရာပြောင်းလဲမှုတွေအများကြီးကြုံတွေ့နေရပါတယ်အဲ့တော့လူငယ်တွေကဒီဘက်ကလည်းကဘာကြီးကပြောင်းလဲနေတယ်သူတို့ကိုယ်တိုင်လည်းပြောင်းလဲနေတယ်အဲ့ပြောင်းလဲမှုနှစ်ခုကြားမှာတဟဆာတဖြစ်ဖြစ်ဖြစ်နိုင်ဖို့အတွက်ကိုဆရာတို့ကကိုညီပေးมาဖြစ်ပါတယ်အဲ့လိုဖြစ်နိုင်ဖို့ဆိုလို့ရှိရင်ဒီလူငယ်လေးတွေကိုဆရာတို့ကဒီကလေးဘဝတည်းကဘာတွေလိုအပ်နေသလဲအဲ့ဒီလိုအပ်နေတဲ့ဟာတွေကိုကလေးတွေရဲ့မိဖတွေကနေပြီးတော့ဘာတွေဖြည့်ဆည်းပေးလို့ရမလဲအဲ့ဒါလေးတွေကိုသိအောင်ဆရာဒီနေရာမှာအနည်းငယ်ပြောပြသွားလို့ပါတယ်အဲ့တော့ကလေးဘဝတွေကစပြီးတော့ကလေးတွေမှာ psychological needs လို့ခေါ်တဲ့စိတ်ပိုင်းဆိုင်ရာလိုအပ်ချက်ကဘာတွေရှိလဲဆိုရင်သူတို့လိုချင်တာက attention လို့ခေါ်ပါတယ်နော် attention ဆိုတာကသူတို့ကိုဂယုစိုက်တာကိုသူတို့ကအရန်လိုချင်ပါတယ်အဲ့တော့အဖေအမေတွေကပြောမယ်ငါတို့ကလေးတွေကိုဂယုစိုက်နေတာပဲလို့ပြောမယ်အဲ့လိုဂယုစိုက်တာမျိုးဆိုလိုတာမဟုတ်ပါဘူးသူတို့အတွက်ကိုအချိန်ပေးပြီးတော့သူတို့နဲ့နေပေးခြင်းလိုပါအခုခင်မှာဆိုလို့ရှိရင်အဖေရောအမေရောအလွတ်လုပ်တဲ့ပြန်လာကြပြီဆိုရင်ဘာဖြစ်လဲသူတို့တွေကတယောက်ဖုံးတစ်လုံးစီကင်ပြီးတော့ပို့နေမယ်နော်ကလေးကိုငြိမ်ရင်ပြီးရောဆိုပြီးထားလို့ရှိရင်အဲ့ဒီကလေးကကြီးပြင်းလာတဲ့အခါမှာသူကိုယ်တိုင်ကဂယုစိုက်မှုကိုမခံစားရတဲ့အတွက်ကြောင့်ကြီးပြင်းလာတဲ့အခါမှာသူကိုယ်တိုင်ကတကူကောင်းဆန်တဲ့ကလေးတွေအဖြစ်ကိုကြီးပြင်းလာတာကိုတွေ့ရမှာဖြစ်ပါတယ်။နောက်တစ်ခုကဘာလဲဆိုရင် achievement လို့ခေါ်တဲ့ရယူမှုနော်နောက်က attachment လို့ခေါ်တဲ့ကလေးကဒီမိခင်နဲ့ပတ်သက်ပြီးတော့ဖခင်နဲ့ပတ်သက်ပြီးတော့ attachment များများရှိဖို့လိုပါတယ်။
အဲ့ attachment ရှိတဲ့အခါမှာဆိုလို့ရှိရင်လေခလေးကမိခင်ဘာခင်နဲ့ attachment ရှိတယ်ပြီးလို့ရှိရင် achievement လို့ခေါ်တယ်သူကတခုခုအောင်မြင်မှုပေါ့နော်ရလာတဲ့အခါမှာမိခင်ဘာခင်နဲ့အနေနဲ့ဒီခလေးကိုချီးကျူးပေးဖို့မတွန့်တိုဖို့လဲဆရာအနေနဲ့ဒီနေရာမှာပြောကြားလိုပါတယ်များသောအားဖြင့်အခုချိန်ကအပြိုင်အဆိုင်များတဲ့ခေတ်ဖြစ်နေတဲ့အခါကျတော့မိဘတွေကမိမိကလေးကိုဘယ်တော့မှရောက်ရဲတင့်တိမ်နေဆိုတာကိုမရှိတာကိုဆရာတို့ကသွားတွေးရပါတယ်เนาะအဲ့တော့အဲ့ဒီမှာဆရာဖြစ်စဉ်လေးတစ်ခုကိုဆရာပြောချင်ပါတယ်ကလေးတယောက်ပါဆိုလို့ချင်းအเจ้าကနေအိမ်ကိုပြန်လာတယ်သူ့ရပုတ်ကတ်လေးကိုကင်ပြီးတော့ပေါ့မယမ်းပျော်ရွှင်မျိုးတိုးပြီးတော့သူကအိမ်ကိုပြန်လာတယ်အိမ်ကိုပြန်လာတဲ့အခါမှာသူ့အဖေဖနှက်ချွတ်ထားတာတော့အဖေပြန်ရောက်နေပြီဆိုတော့သူကပို့ပြီးတော့ပျော်သွားတယ်ပျော်သွားပြီးတော့လှေကားတက်တေကြော်လွှားတက်ပြီးတော့သူကအိမ်ထဲကိုဝင်သွားတယ်ဝင်သွားပြီးတော့သူ့အဖေကိုသူ့ရဲ့ report ကကလေးကိုသူကပြလိုက်တယ်အဖေကျွန်တော်ဒီနေ့အဆင့်နှစ်ရခဲ့တယ်အเจ้าမှာဆိုပြီးတော့သူမျော်မှန်းတာကသူ့အဖေစီကချစ်ချူတဲ့အတန်းဂုံပြူတဲ့အတန်းကိုသူမျော်မှန်းတယ်အဲ့ဒီအချိန်မှာသူမမျော်လင့်တဲ့အဖေကဘာလုပ်လဲလဲဆိုရင်သူ့ report ကကိုကြည့်ပြီးတော့လွန့်ပြစ်လိုက်ပြီးတော့သူ့ကိုတစ်ချက်ရိုက်လိုက်ပါမင်းအဆင့်တက်မှမရတာအဆင့်နှစ်ရတာငါဘာလုပ်ရမှာလဲဆိုပြီးတော့ပြောလိုက်တဲ့အချိန်မှာခလေးကအရန်ခံစားသွားပါတယ်ယူကျုံမရတွေဖြစ်ပါတယ်နာကျင်မှုတွေဖြစ်ပါတယ်ဖြစ်ပြီးတော့သူ့အမေကိုအားကိုးတခြင်းတဲ့သူလမ်းကြည့်လိုက်တဲ့အခါမှာဆိုလို့ရှိရင်သူ့အမေကလည်းအိမ်လုတ်တွေလုံနေရတယ်ပစ္စည်းတွေဝုန်းတိုင်းစောင့်ချပြီးတော့နောက်နေကြရင်တော့မင်းတငယ်ချင်းအမေနဲ့ငါဈေးထဲမှာတွေ့ရတော့မယ်တွေ့လို့ရှိရင်ငါတော့အပြောခံရတော့မယ်သူ့အမေကြွားတာတွေတော့ငါတော့ခံရအောင်မယ်ဆိုတဲ့ဟာမျိုးနဲ့ဒီကလေးကိုပြောလိုက်တဲ့အခါမှာဒီကလေးဟာနောက်ကြည့်ပြန်လာတဲ့အခါမှာသူ့မှာဘာတွေဖြစ်လာမလဲဆိုရင်အားငယ်စိတ်တွေသူ့ကိုယ်သူယုံကြည်မှုတွေရော့ချလာမယ်เนาะအဲ့လိုရော့ချပြီးကြည်ပြန်လာတဲ့ကလေးဟာတစ်ချိန်မှတစ်ချိန်မှစိတ်ချမ်းသာရေးချွတ်တက်မှုနဲ့ရင်ဆိုင်ရနိုင်တာကိုသတိပြုဖို့လိုပါတယ်အဲ့တော့ကဘာမှာဆိုရင်ကြည့်လိုက်မယ်ဆိုရင်ကလေးငယ်တွေကိုကြည့်လိုက်ရင်ကလေးငယ်9ယောက်9ယောက်တိုင်းမှာတစ်ယောက်ခါစိတ်ချမ်းသာရေးချွတ်တက်နေတယ်ဆိုတော့တွေ့ရှိရတယ်လို့သူတင်တာပညာရှင်တွေကပြောကြားထားတာရှိပါတယ်အဲ့ဒီလိုပဲဒီ adolescence ပေါ့ adolescence ဆိုတာမိခေါင်ပေါက်အရွယ်တွေเนาะအဲ့တော့မိခေါင်ပေါက်အရွယ်တွေဆိုလို့ရှင်ရောဆရာတို့ကဒီဘာတွေများလိုအပ်နေတယ်လဲသူတို့လိုအပ်နေတဲ့ဥစ္စာကိုဘာတွေများဖြည့်ဆည်းပေးနိုင်မလဲဟုတ်ပြီမိခေါင်ပေါက်အရွယ်တွေမှာဆိုရင်ဘာလိုလဲဆိုရင်သူတို့က sense ofstatus လို့ခေါ်တယ်သူတို့ကနေရာတစ်ခုကိုသူတို့ပိုင်ဆိုင်နေကြရတယ်သူတို့ကဟိုမရောက်တင်မရောက်ဖြစ်နေတယ်ကလေးလည်းမဟုတ်တော့ဘူးလူကြီးလည်းမဟုတ်တော့သူတို့ကသူတို့အိမ်မှာရောသူတို့အတိုင်းအမှာသူတို့ကိုသူတို့အတွီးဟာတွေဖြစ်နေတယ်အဲ့ဒီအချိန်မှာပဲဆရာတို့လည်းကြုံမှုမယ်အခုနားထောင်နေတဲ့ပရိသတ်တွေလည်းကြုံမှုပါမှာနော်အဲ့ဒီမိကောင်မောင်အရွယ်လေးကလူကြီးစကားဝိုင်းကိုဝင်လာပြီးတော့တခုခုပြောလိုက်လို့ရှိရင်ဘာပြောကြလဲမင်းမပါနဲ့မင်းကလေးနေရာမှာနေအဲ့လိုမျိုးပြောလွတ်လိုက်တယ်ဟောအဲ့ဒီကလေးတွေကပဲမကြခင်မှာထသွားပြီးတော့ခြေသွားတောက်လို့ဖန်ခွက်ကြကွဲသွားတဲ့ခါကျတော့ဘာပြောလဲဟောမင်းကဒီလောက်အသက်အရွယ်ရောက်နေပြီမင်းဒါလေးတောင်မရသေးဘူးလားအဲ့လိုမျိုးဖြစ်တဲ့ဟောကလေးကသူဒီဘယ်နေရာရောက်လို့ရောက်နေမှမသိတဲ့ဒွိဟစိတ်တင်နဲ့အကြီးပြင်းလာတဲ့ကလေးမျိုးဟာနောက်တစ်ချိန်မှဆိုလို့ရှိရင်တန်တရားစိတ်များတဲ့ကလေးငယ်တွေအဖြစ်ပေါ်ထွန်းလာမှာဖြစ်ပါတယ်အဲ့တော့သူတို့ကိုသူတို့ရဲ့အခြေအနေမင်းရဲ့နေရာဘယ်အခြေအနေရောက်ပြီမင်းကဘာတွေလုပ်ရမလဲမင်းရဲ့တာဝန်ဝတ္တရားတွေကဘာတွေဆိုတာကိုသိဖို့အတွက်သူတို့ရဲ့ status တစ်ခုကိုတင်ပြပေးဖို့လိုပါတယ်အဲ့ဒါနဲ့တစ်ဆက်တည်းမှာပဲ sense of သူတို့ဘာလို့ကျန်လဲဆိုလို့ရှိရင်သူတို့ achievement သူတို့တစုံတစ်ခုကိုရဖို့အတွက်ပေါ့နော်ရပြီသူတို့စာမွေးအောင်တာပဲဖြစ်ဖြစ်ဆယ်တန်းအောင်တာတို့ကျောင်းတက်လို့ခုနဘွဲရတာတို့အဲ့လိုမျိုးတစ်ခုခုဖြစ်လာပြီဆိုလို့ရှိရင်အမေဖေတွေမိဘတွေဆွေမျိုးသားချင်းတွေကသူ့ကိုချီးကျူးထောပနာပြုပေးဖို့အတွက်လိုအပ်ပါတယ်နော်အဲ့တော့အခုချိန်မှာဘာတွေဖြစ်နေလဲဘာတွေအများဆုံးတွေ့ရလဲဆယ်တန်းအောင်ပြီဆိုရင်ဂုံနူးမပါဘူးလားဂုံနူးနှစ်ဘာသာပါရင်သုံးဘာသာမပါဘူးလားသုံးဘာသာပါတဲ့လူကငါးဘာသာမပါဘူးလားမဘာသာပါတဲ့လူက6ဘာသာမပါဘူးလားအဲ့လိုနဲ့အမေအဖေတွေရဲ့လောဘတွေကအတော်မတတ်နိုင်အောင်ဖြစ်နေပြီးတော့ကလေးတွေမှာစိတ်ဖြစ်စင်းမှုတွေအများကြီးကြုံတွေ့နေရပါတယ်အဲ့လိုစိတ်ဖြစ်စင်းမှုတွေမရှိအောင်လဲမိဘအတင်နဲ့ကြိုတင်ပြီးတော့တတိပြုဖို့လိုအပ်မှာဖြစ်ပါတယ်နောက်တစ်ခုကဒီကလေးငယ်တွေဒီကလေးငယ်တွေဒီ adolescent မိခေါင်ပေါက်ကလေးတွေနောက်သူတို့ကဘာကိုဖြစ်ချင်ကြလဲဘာကိုလိုချင်ကြလဲဆိုရင်အရေးကြီးပါတယ်သူတို့က independence သူတို့နည်းနည်းလေးမိသားစုရဲ့မိဘရဲ့ထင်းချို့မှုအောက်ကနေပြီးတော့သူတို့နည်းနည်းလေးလွတ်လွတ်လပ်လပ်သွားလာခြင်းနဲ့သူတို့ငယ်ချင်းအပေါင်းအသင်းအချင်းချင်းပေါ့မဟုတ်သွားစားခြင်းနဲ့ရုပ်ချင်းကြည့်ခြင်းနဲ့တိုင်းတာတစ်ခုအထိခွင့်ပြုပေးဖို့လိုအပ်ပါတယ်သူတို့ရဲ့လွတ်လွတ်လပ်လပ်နေခြင်းစိတ်ကလေးကိုခွင့်ပြုပေးဖို့လိုအပ်ပါတယ်ကျွန်တော်တို့တိုင်းပြည်မှာဆိုရင်ဒါတွေကလည်းတေချာမိဘတွေကအရန်ကြီးကိုထင်းချို့ထားတဲ့အတွက်ကြောင့်ကလေးငယ်တွေကမလိုအပ်ဖဲနဲ့စိတ်ဖြစ်စင်းမှုတွေများနေတာကိုအများကြီးကြုံတွေ့နေရပါတယ်နောက်ဆုံးတစ်ခုကတော့ဒီမိခေါင်ပေါက်အရွယ်ဖြစ်လာပြီဆိုလို့ရှိရင်ဘာဖြစ်လာလဲဆိုလို့ရှိရင်ဒီကလေးငယ်တွေကသူတို့အရာရာကိုစူးစမ်းလေ့လာလာပြီအဲ့ဒီခါမှာဆိုလို့ရှိရင်သူတို့ကသိချင်လာကြပြီ
သူတို့သိကျင်လာတဲ့မင်းခွန်းတွေကိုလည်းမိဖတွေအနေနဲ့ဘလောက်ပဲဆက်ဆက်ဆုစုမင်းမင်းတေချာစိတ်ရှည်လက်ရှည်နဲ့ဖြေချပေးဖို့လိုအပ်ပါတယ်။ဘာဖြစ်လို့လဲဆိုလို့ချင်းဒီကလေးအရွယ်တွေမိခေါင်ပေါက်အရွယ်တွေနဲ့ဒီလူကြီးဖြစ်ခါစားအရွယ်ကလေးတွေကိုဆရာတို့ကတေချာမိဘပြည်သူပေါ့ဆရာပူပေါင်းပြီးတော့တေချာပြုစုပြိုးထောင်ပေးနိုင်မယ်ဆိုလို့ရှိရင်ဒီကလေးတွေကအခုနစိတ်ချမ်းသာကြီးကောင်းမွန်စွာနဲ့ပြောင်းလဲနေတဲ့ကဘာကြီးကိုသူတို့ကရင်ပေါင်တန်းလိုက်နိုင်ပြီးတော့တိုင်းပြည်ရဲ့အနာဂတ်သားကောင်းတွေဖြစ်သွားနိုင်မှာဖြစ်တယ်လို့ဆရာအနေနဲ့ပြောကြားရင်းနဲ့ပဲဒီနေ့ပြောကြားမှုလေးကိုအဆုံးသတ်လိုပါတယ်။နားထောင်သူအားလုံးပဲကိုဤချမ်းသာခြင်းစိတ်ချမ်းသာခြင်းများနဲ့ပြည့်စုံနိုင်ကြပါစေ။ C-Firm Caring for Wellbeing